نمو دادا بھگوانو ہر ہادو نمو دادا نمو دادا بھگوانو ہر ہادو نمو دادا بھگوانو ہر ہادو ဘာလို့ရလဲဘုရားတွေပါလို့ရှိရင်လည်းတော့အာရုံကြီးပေါ်ကြပါဘူးသဘူတော့ပဲပြန်ရတော့ဘူးလေ
ဒီလိုနေနေလို့ရှိရင်တဲ့စဉ်းစားတယ်ဘယ်လိုဖြစ်တယ်လဲ
ဒါနဝမဟုတ်လားဗမရဟိတာအမုံချင်းရည်ရွယ်ချာရပင်၌ဘဒုံတို့၏အစည်းပွားရှိသည်ဘဝတိတိအမုံချင်းရည်ရွယ်ဤသရတာခိတ်ကိုပြရတာနော်ချာရပင်၌ဘဒုံတို့၏ဘဒုံကချာဘဒုံကိုအစည်းပွားရှိသည်အကယ်၍လာဒီစင်ကြီးကအမုံမရဖဲနဲ့ဆိုလို့ရှိရင်ဒီကောင်ကလှုပ်ရှားတယ်။လှုပ်ရှားလို့ရှိရင်သူလှုပ်ရှားတာနဲ့အဲ့ဒီခြာရပင်ကြီးကလည်းလှုပ်တော့ပါပဲ။သူကမောင်းကောင်မောင်းနဲ့တိုက်ကိုနဲ့တိုက်နဲ့တိုက်မှာနောင်မောင်းနဲ့ကင်နဲ့ကင်မှာလှုပ်နေတော့။လှုပ်ရင်ပန်းမွေနေရာနဲ့ဒီလည်းကောင်ကြီးမှာပဲလှုပ်နေမှာ။လှုပ်နေလို့ရှိရင်ပန်းမွေကြီးပြားရတော့နေရာနဲ့ပဲနားလို့မခိုင်းတော့ဘူး။ပင်ကလှုပ်လာတော့။ကိုကတော့မလုံးမလုံးငြိမ့်နေတယ်ဆိုတော့ဘာမှမဖြစ်ခင်ကကျတော့ငြိမ့်နေတော့ပြားပြီးမလုံးနေတာ။အားရတာပေါ့။နော်အဲ့ဒီဟာရလာလို့ဒီပေါ်ပြနေတယ်ပြောတော့နော်သူတို့ပြောပြောနေလို့ရတယ်သူတို့ကရမတိတော်ကိုရှင်စင်းရဲဘာရမှာပဲပြောတော့အဲ့ဒါခင်ဗျားတို့လို့ရေးစီပေါ်ပြင်းကြီးလို့ပြလာတယ်နော်သူကအနောက်တိုင်းဆိုရင်တော့ဒီပေါ်ပေါ့နေမှာလည်းဝင်တယ်နော်ကျွန်တော်တို့ကစီပေါ်ပြင်းကြီးနော်အမောရစ်နေလို့နော်အမောရစ်ပြီးတော့လေးစရာငိမ့်နေလို့ဘုပ္ပညာနေဘိုးဆိုးပါတော့စီပေါ်ကဒီလိုလောက်တော့မဟာလုံးတွေလည်းဖြစ်တယ်။ဟောအဲအားလုံးကိုပြေးတာဒါတော့သက္ကတာဝတ်တာဟုတ်။ကဲအောက်ကအဖြေပုံကိုလည်းလေးကြည့်တာ။အမောဖြစ်ရည်ရည်အဲ့မှာဒါတော့ဝါကိုကအမောဖြစ်ရည်ရည်ပဲနော်။ဒါတော့ဝါအဲ့ဒီပုံလေးနဲ့ကြည့်တယ်။မကူလာကတော့ဒီမှာဟိုမှာတော့ကဒီရှိရီလို့ပြောတယ်ဒီမှာမကူလာတော့နော်။မကူလာလို့ပြောတယ်။ဆရာရည်လာတယ်။ဗမရာလေဗမရာကဘလုံးလေးပြိတာကစီမောလေးအမောချင်းရည်ရည်ခြာရပင်၌ဘုရားကခြာရပင်၌အဲ့ဒါသတိဝိပါဒိကျတော့ဘုရားကဘလို့သတိဝိပါဒိကျတော့ဘုရားဘလို့လို့ဤတာအစီပွားရှိသည်ဘဝတိတိအကဲ့တော့ဒီမေးတာအောက်မှာဖြစ်နေတယ်အကဲ့အဲ့ဒီဓာတော်ဝပုဂ္ဂိုလ်ကအမောချင်းရည်ရည်ဘလို့လို့ပြတာရောသုံးသပ်နေတယ်နော်ဓာတော်ဝဆိုတော့ဘလူတစ်မျိုးပေါ့ဘလူတစ်မျိုးပေါ့တနုဆိုတဲ့ဘူးမားတာလေဆိုမွေးတဲ့ကားလေသူကားလေဆိုတော့ခိုင်းဒီပုံစံကြီးပါအဲ့ဒီပါလေကိုတနုဘလူးမားရဲ့ပါလေဒါနဝဆိုတဲ့ကိုယ်စုတဲ့ဘလူးကိုယ်စုတဲ့အမျိုးအတူရဏတမျိုးပေါ့အတူရဏဒီကောင်ကရဲပေါက်တော့အရဲပေါက်တယ်ကနတ်မလည်းရဲပေါက်တယ်နဲ့ရင်းမပေါက်တယ်နဲ့ဒီဒါတော့အပြရဲပေါက်တဲ့အချက်ပါဘူးညနော်အတူရဏလည်းအဲ့လိုမျိုးအဲ့တော့အမုံချင်းရည်ရည်ဆိုတာကအဲဒီဓာဏဝါကိုအမုံချင်းရည်တယ်လို့ဘူးနေတယ်လို့ပြောတာအဲ့ဒါဒီမဲ့တာအခုလာလည်းမဟုတ်တာပဲအခုလာလည်းမဟုတ်ဘူးလို့ကမရမီရမဆောင်းတယ်ပေါက်ပြချတယ်ပေါက်ပြဘူးကြီးဘူးကြီးလည်းတော့ပြချတာပါဘူးကြီးနဲ့နော်ဘာဖြစ်တော့အခုလည်းဆိုတော့ပြချတာပါဘူးဆိုတော့ဘူးလည်းလာပေါ့အဲ့ဒီဓာဏဝါပုံလေးကဆိုဒီမှာဟိုဘာတော့ကဓာတော်ဝါလည်းဒီလားဓာတော်ဝါပေါ်တာဆိုရင်ရေကတော့အတူတူလက်ကိုပေါ်လာတယ်။ဒါမျိုးဒီမှာကျတော့အမောင်ချင်းရစ်တယ်လို့သူပြောတယ်။အမောင်ချင်းရစ်တယ်ကတော့ဘူးနေတာကိုသင်သားပြောတဲ့ပုံစံပဲ။ဒါပါလို့။ကာဒါတခုပြီးရောသံသမတ်တခုနော်ဒါသံသမတ်တခုလာနေတယ်။တော်သွားတော့ပေါ့နော်။တာတော့စဉ်စစ်လည်းရင်ဒါတော့အမှန်အဖြစ်ဒီလိုပြောပြလိုက်စဉ်းစစ်ရှိဝင်တဲ့ပါရမီတော်လို့တဲ့ရှိဝင်တာပါရမီတော်လို့ဒီမလို့လို့ဒါတော့ပါပဲပါရမီတော်လို့တဲ့လက္ခဏာအမှတ်ဖြစ်လက္ခဏာပါလေဝိပဿနာတော့အဲဒါလည်းဝိပဿနာပါလေတော့ဒါကဘုရားကလည်းရှိတယ်လားဘုရားကအဲ့ခါမျိုးတွေသုံးတာခဏခဏတွေ့ရတယ်နော်လက္ခဏာလေအဝိပဿနာလေးကိုတို့ကြားရတော့လက္ခဏာဘာဖြစ်အပိညာရှာအပိပစ္စဘအပိခဘငဲ့၍ဣဇရမေတိဣဇရမေတိစေတိတိ
ဘုရားရောက်ဆရာပဲနေရှိတော့ဘုရားတို့ဤအစီအွားဖြစ်၏
ဝိပဿနာဖြစ်တော့ဝိပဿနာကြဝိပဿနာပရပိဏံတရားကြီးအကြည့်ပါဝဲနေတယ်ကြည့်ကြနော်ပရပိဏံတရားကြီးတ
ဒီကတော့ဒီလိုဆိုပါလို့ရှိရင်ဒီကတော့ကတိကိုဆိုပါလို့ရှိရင်ဒီကတော့အားလည်းပါဗျာအားလည်းဒီရဲ့ကြောင်းပါတိကြောင်းပါဗျာအားလည်းဒီလိုဒီအားကြောင်းပါတိကြောင်းပါ
لا
ပြောတဲ့အခါကျတော့ဗလာလေးပဲ ქვენ နိုင်တယ်ခွင့်ရပါတယ်ခွင့်လို့ခွင့်တယ်ဒါပေမဲ့ခွင့်
ဒီဟုတ်လည်းဖွဲ့ဖွဲ့ရတယ်ဟုတ်ပါဘူးဘာဖြစ်လို့ပြဿနာအနေနဲ့တော့တော့သမသနာအနေနဲ့တော့လောကောင်းတယ်လို့ခုဒီမှာတော့ပြဿနာတွေရှိတယ်သမသနာများနောက်နောက်ကလည်းပြန်လို့ဒီနောက်တစ်ခါသာပြောပြီးနော်ဒီနေ့ပြောကြအောင်